မြန်ကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝါဖြစ်တဲ့အစားဘယ်လိုပြပြင်သွားရမလဲဘယ်လို affiliate တင်ရမလဲဘယ်လိုမျိုး request တွေတင်ပြီးဆင်းအောင်လုပ်သွားရမလဲဆိုမှဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လို့ကျွန်တော်ပြရှင်းပြပေးမှာဖြစ်ပါတယ်ခါတိုင်းရှင်တော့ကျွန်တော် computer desktop မှာကျွန်တော်ရှင်းပြပေးရဖြစ်ပါတယ်ဒီနေ့မှာကျွန်တော်ဖုန်းနဲ့အသေးစိတ်လို့ကျွန်တော်ပြပေးမယ်ဖုန်း user တွေများတဲ့အတွက်ကျွန်တော်ဖုန်းနဲ့ရှင်းပြပေးရဖြစ်ပါတယ်ကျွန်တော်ပထမ step အနေနဲ့ကျွန်တော်ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီပုံစံမျိုးဖြစ်လာမယ်ဒါကြောင့်ကျွန်တော်ဒီ desktop site ပုံစံမျိုးဖွင့်တာပါနော်ကျွန်တော် Chrome browser မှာပြီးလို့ရှိရင်ကျွန်တော်ဒီအပေါ်အဆက်လေး30နေပြီးမှကျွန်တော်ဒီမှာဆိုရင် desktop site တစ်ချက်ပြောင်းရပါမယ် okay ဒီပုံစံဖြစ်တော့ခဲ့ပြီဆိုဒါကြတော့ဒီ m. ပဲရှိတယ်ကျွန်တော် desktop site မဖြစ်သေးတဲ့အတွက်ကျွန်တော်ဒီအပေါ် search bar မှာတစ်ချက်နှိပ်ပြီးမှကျွန်တော်ဒီအပေါ်မှာဒီ w3 လုံးရေးထည့်လိုက်ရတယ်ဒါမှမဟုတ် web ဆိုမှရေးထည့်လိုက်ရတယ်ကျွန်တော် case မှာတော့ w3 လုံးဆိုပြီးရေးပြီးထည့်လိုက်ပါမယ်အဲ့လိုဆိုရေးပြီးတော့ဆိုကျွန်တော်ဒီမှာတစ်ခုပေါ်လာတယ်ဒီဥစ္စာတစ်ချက်နှိပ်ပြီးသွားမှာပေါ့နော်Okay ကျွန်တော်နေလိုက်ပြီဆိုရင်ကျွန်တော်ဒီမှာဆိုရင် desktop site ပုံစံမျိုးပြောင်းလဲတော့ခဲ့ပြီကျွန်တော်ဒီလိုဆိုအားလုံးဒီအသေးအချင်းအချက်အားလုံးလုပ်ပြီးသွားလို့ရပါတယ်ဒီပုံစံအတိုင်းလုပ်ပြီးသွားမှတည်းကျွန်တော်တို့ဒီကိုကြိုက်တဲ့ page ကိုကျွန်တော်တစ်ချက်လာလိုက်ပါတစ်ချက်လာပြီးကျွန်တော်ဒီမှာဆိုရင် page ကိုလေးနေလို့ရှိရင်ဒီပုံစံပေါ်လာမယ်ဒီ page မှာကျွန်တော်တစ်ချက်ကြည့်မှဆိုလို့ရှိရင်ဒီ page က entertainment video တင်တဲ့အတွက်ကျွန်တော်သူ့ရဲ့ page မှာကိုပိုင် content မဟုတ်ဘဲအခြားနေရာ content တင်တဲ့အတွက်ကျွန်တော်သူ့ရဲ့ page မှာဒီလိုမျိုး copy straight လာတယ်အကြောင်းအမျိုးကြောင့် copy straight လာပြီးဆိုရင်ကျွန်တော်ပြုပြန်ခက်ခဲတဲ့အတွက်ကျွန်တော်ဒီနေ့ဒီလိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြရှင်းပြပေးပါမယ်အဓိကကျွန်တော်ပြပြချင်တာကျွန်တော် entertainment video ပညာတင်လို့ရှိရင်တော့ပဲအခြားနေရာ download ဆွဲလိုက် video TikTok က download ဆွဲလိုက် video YouTube channel download ဆွဲလိုက် video ဆိုလို့ရှိရင်တေချာလေး edit လုပ်ပြီး page မှာတင်ပြီးတော့ဆိုရင် 100% copy လုပ်ခင်ပါတယ်အဲ့ဒီ video edit လုပ်ဖို့လုပ်နေပတ်သက်ပြီးကျွန်တော် page ကျွန်တော် channel မှာတစ်ချက်ရှာကြည့်လိုက်ပါကျွန်တော် video link ဆက်ဖို့လုပ်ပြီးတင်ထားပြီးတော့ဆိုရှိအားလုံးအသေးစိတ် detail လုပ်မှာပေါ့နော်တကယ်လို့ဈေးအောင်ဆိုရ page မှာဆိုလို့ရှိရင်တို့ကဒီ dynamic တင်တဲ့တက်ပုံနဲ့တို့ပြန် download ဆွဲပြီး edit မလုပ်ဘဲတို့ page မှာတင်လို့ရှိရင်ကြာလို့ရှိရင်တို့ page ကိုလေးအောင်အောင်အနည်းအားဖြစ်တော့ခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီ copyright မလောင်အဲ့တက်ပုံတွေကို download ဆွဲပြီးအရောင်းလေးနည်းနည်းပြောင်းပြီးမှဘေးပေါင်းလေး copy မှာအဲ့တက်ပုံပေါ်မှာစာတန်းတစ်ခုခု page နဲ့ our page logo တစ်ခုခုရေးထည့်သွားပြီးတင်မှာဆိုရင်တော့ 100% copyright လုပ်ခင်ပါတယ်တကယ်လို့တက်ပုံကြောင့်ဖြစ်တယ်ဆိုလို့ရှိရင်တော့ page quality အဝါရောင်မဖြစ်ဘဲနဲ့အနည်းအားဖြစ်မယ်ဒါကြောင့်သူ entertainment video တင်တဲ့အတွက်ကြောင့်သူ straight ကောင်းကြီးလာထားတဲ့ကျွန်တော် page quality အဝါရောင်ဖြစ်တော့ခဲ့တယ်ဆက်လက်ပြီးလာမယ်ဆိုလို့ရှိရင်သူရဲ့ page က delete ဖြစ်တော့နိုင်တဲ့အတွက်ကျွန်တော်ပြပြင်လိုက်တော့အကောင်းဆုံးဖြစ်ပါတယ် okay ဒီ step အားလုံးနားလည်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာဘယ်လိုပြပြင်သွားရမလဲဆိုပြီးကျွန်တော်ပြပေးမယ်ဒီနေ့တစ်ခုကျန်တဲ့ဥစ္စာဒီကျွန်တော် page မှာတင်တဲ့ content တွေကို page admin page owner ကိုလည်းအခြားသော group အခြားသော profile နေရာမှာလုံးဝ sharing လုပ်လို့မရပါဘူး sharing လုပ်မဆိုရင်တော့ page မှာ reach engagement ကျပြီးမှဒီ page quality အရင်ဖြစ်တော့ပါတယ်အခုလိုမျိုး copy straight သုံးချင်လာမှ page quality အဝါရောင်ဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ဒီ page မှာ content အသစ်တွေ blog တင်နေ reach engagement ကျတော့ခဲ့တဲ့အတွက်ကျွန်တော် active queue set လုပ်ရတယ်တကယ်လို့ကျွန်တော် page ကဈေးအောင်စုရဲ့ page ပညာဆိုလို့ရှိရင်တော့ဈေးအောင်စုရဲ့ပညာကျတော့ခဲ့တဲ့အတွက်ကျွန်တော်အရင် queue set လုပ်ရ okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီဥစ္စာကိုကျွန်တော်တို့ဒီ affiliate marketing အဓိကထားပြီးကျွန်တော်တစ်ချိန်တော့ပြမယ်အဲ့တော့ကျွန်တော်ဒီဥစ္စာကျွန်တော်အရင်ဆုံးကျွန်တော် screenshot ဆွဲလိုက်ပါမယ်ဆွဲပြီးတော့ဆိုရင်ကျွန်တော်ဒီ page quality ကိုဆွဲပြီးတော့ဆိုကျွန်တော်ဒီ affiliate ဝင်နေကျွန်တော်တစ်ချက်ယူတော့ပြပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော် link လေးရှိရမှာကျွန်တော်ဒီ note ထဲမှာကျွန်တော် save လုပ်ပြီးထားတာဥစ္စာရှိတယ် okay ပြီးလို့ရှိရင်လည်းအောက်ဆင်းသားမှာဒီ page quality အနည်းဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆိုရင် copyright affiliate from တို့ရှိရကျွန်တော်ဒီ link ကကျွန်တော်တစ်ဆက်တွားလိုက်ပါမယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်နေလိုက်မယ်တချင်နေတော့ဒီပုံစံဖြစ်လာဒီပုံစံဖြစ်တော့ဒါတော့ကျွန်တော်ဒီဖုန်း site ဖြစ်သွားခဲ့တာပေါ့နော်အဲ့တော့ကျွန်တော်ဒီဥစ္စာအဆက်လေးတစ်ချက်နေကျွန်တော်ဒီမှာ desktop site တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံး search bar ကိုကျွန်တော်တစ်ချက်ထောက်ရပါမယ် okay ကျွန်တော် search bar ထောက်ရမှာ search bar ထောက်ရမှာလို့ဆိုရင်ခဏဆောင်မနော် okay ဒီပုံစံဖြစ်လာပြီဆိုကျွန်တော်ဒီအောက်မှာ from ဆိုနေရာရှိရပါမယ်ကျွန်တော်ဒီ affiliate ပုံမှာဥစ္စာဒီစာတွေအားလုံးဖတ်တော့ပါကျွန်တော်ဒီစာတွေအားလုံးဖတ်ပြမယ်ဆိုအချင်းအရင်ကြာတော့မယ်ဆိုတော့အတွက်ကျွန်တော်ဒီ from ဆိုတော့ဥစ္စာကျွန်တော်တစ်ချက်နေပြီးတော့ရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီပုံစံပေါ်လာကျွန်တော်ဒီဥစ္စာနည်းနည်းလေးချက်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာဆိုရင် I understand ဆိုတဲ့နေရာမှာကျွန်တော်တစ်ချက်အစလေးချက်လိုက်ပါမယ် sorry အချက်လေးချက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာရှင်ကျွန်တော်ဒီမှာဆိုလို့ရှိရင် patient နာမည်ထည့်သွားရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ admin နာမည်ကျွန်တော်တစ်ချက်ရေးထည့်သွားရတဲ့အတွက်ကျွန်တော်ရဲ့နာမည်ကျွန်တော်တစ်ချက်ရေးထည့်လိုက်ပါမယ် okay မြို့မင်းစင်ဆိုကျွန်တော်တစ်ချက်ရေးထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် copyright နဲ့ပတ်သက်ပြီးတောင်းမယ့်အတွက်ကျွန်တော် email address တစ်ခုထည့်ရပါမယ်အဲ့တော့ကျွန်တော်ဒီမှာ fake email use လုပ်တဲ့အတွက်ကျွန်တော် fake email ကျွန်တော်တစ်ခုထည့်လိုက်ပါမယ် okay ကျွန်တော် fake email တစ်ခုရေးထည့်သွားပြီးဆိုရင်ကျွန်တော်ပြီးနည်းနည်းအောက်ဆင်းလာပြီကျွန်တော်ဒီမှာဆိုရင်ဒီနေရာလေးကျွန်တော်တစ်ချက်အမှတ်လေးချစ်ပေးရပါမယ်အမှတ်ချစ်ပေးဆိုကျွန်တော်ဒီမှာဆိုရင် page URL link ကိုကျွန်တော်တစ်ချက်ယူရပါမယ်အဲ့တော့ကျွန်တော်ဒီ page home ကျွန်တော်တစ်ချက်ပြန်သွားလိုက်ပါမယ်
ဒီကျွန်တော်ကျတော့ဒီခါတိုင်းကျတော့ဒီကျွန်တော်ဒီ desktop ပဲသုံးတဲ့ဥစ္စာများတဲ့ကျွန်တော်ဖုန်းနဲ့ဆိုကျွန်တော်လည်းနည်းနည်းလေးကြောင်နေတာပေါ့နော်နည်းနည်းတိခံပြီးမှကြည့်တော့ပြပါကျွန်တော်ပြောချင်တယ် okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာ home တော့ဖို့အတွက် page home ကျွန်တော်တစ်ချက်နေလိုက်ပါမယ်သူရဲ့ URL link ကိုကျွန်တော် copy ကူးဖို့ပေါ့နော် okay ကျွန်တော်ဒီဥစ္စာတစ်ချက်ပြောင်းလိုက်ပြီဆိုလို့ရှိရင်လည်းကျွန်တော်ဒီဥစ္စာ URL link copy ကူးဖို့ကျွန်တော်ဒီဥစ္စာလေးပြန်တစ်ချက် copy ကူးလိုက်ပါမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီအခုနဲ့တစ်ချက်ပြန်သွားမယ်ဒီဥစ္စာ tab လေးတစ်ချက်နေပြီ okay ပေါ့ကျွန်တော်ဒီမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်အခုနဲ့ link ကိုပြီးလို့ရှိရင်အဲ့ဒီ link ကိုပဲကျွန်တော်နောက်ထပ်တင်နေတော့ page လုပ်ရပါမယ်ကျွန်တော်ဒီမှာ affiliate တင်မဲ့ link နေရပါတော့ကျွန်တော်ဒီမှာဆိုလို့ရှိရင် okay ကျွန်တော်ဒီဥစ္စာလေးတွားရမယ်ခင်ဗျ okay ကျွန်တော်ဒီဥစ္စာလေးမျိုးတစ်ချက်တွားရမှာတော့ကျွန်တော်ဒီမှာ link နေရမှာ edit လုပ်ပြီးတွားရပါမယ်ဒါကြောင့်ဒီအခြားတစ်ယောက်ကျွန်တော် affiliate တင်ပြီး link ဖြစ်တဲ့အတွက်ကျွန်တော်ဒါအခြားတစ်ယောက် page link ဖြစ်တဲ့ဒီနေရာမှာကျွန်တော်အခုတင်မဲ့ page link ကိုကျွန်တော်တစ်ချက်ထည့်တော့မယ်အတွက်ကျွန်တော်ဒီဥစ္စာကျွန်တော်နှစ်ချက်ထောက်လိုက်ပါမယ်နှစ်ချက်ထောက်လိုက်ပြီဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ဖြတ်လိုက်ပါမယ် okay ဖြတ်လို့ပြီးပြီဆိုရင်အခုနကကျွန်တော် copy ကူးလိုက် link ကိုပြန်ပြီးတော့ page လုပ်ပြီးထည့်လိုက်မယ် okay page လုပ်ပြီးထည့်ပြီးဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးရပါမယ်select ပါနော် select တော့အကုန် select ဖြစ်တော့ခင်မရအောင် sorry ဖုန်းနဲ့ကျွန်တော်နည်းနည်းတော့ရှုပ်တယ်ကျွန်တော်ဒီလုံးနေကြအချင်းမရှိတော့ဒါပေမဲ့အားလုံးကဒီဖုန်း user များတော့တယ်သူကဒီဖုန်းနဲ့လုပ်ပြပြီးပဲလုပ်ပြပြီးပါဆိုတော့အစားပြောရှိရပါနော်okay ကျွန်တော် enter copy ကူးလိုက်ပြီဆိုလို့ရှိရင်အခုနဲ့တစ်ချက်ပြန်သွားမယ်ဒီတစ်ချက်နေမှာ okay ဒီနေရာပြန်လာဒီနေရာပြန်လာဆိုနေနဲ့အောက်ဆင်းဆိုကျွန်တော်နေမှာအခုနောက်တော့ copy ကူးလာတဲ့စာသားကိုကျွန်တော်ဒီမှာ page လုပ်ပြီးထည့်သွားရမယ်ဒီစာသားကိုကျွန်တော်တေချာလေးရေးပြီးထည့်သွားမယ်ကျွန်တော်ဒီမှာအားလုံး explain လုပ်ပြီးထားပါတယ်ကျွန်တော်ဒီ and original content team ရဲ့အတွက်ကျွန်တော်ဒီပုံစံပါညာဖြစ်တော့ခဲ့ဆိုတော့အစနဲ့ပတ်သက်ပြီးအားလုံးကျွန်တော်တေချာလေးရေးပြီးထည့်သွားမယ်အားလုံးထည့်ပြီးတော့ခဲ့ပြီးဆိုကျွန်တော်အခုနောက်တော့ page quality အဝမ်းဖြစ်တဲ့ဥစ္စာကျွန်တော်ဒီနေ့တစ်ချက်နေမှာထည့်ရပါမယ်အခုနောက်ကျွန်တော် screenshot ဆွဲပါဆိုကျွန်တော်ဆွဲပြီးအတွက်ကျွန်တော် okay ဒီထဲမှာရှိမှနေမှာokay ဒီမှာပါနော်ခဏဆောင် routine ပြင် okay ဒီလိုပြီးတော့ခဲ့ပြီဆိုကျွန်တော်ဒီ error လေးတစ်ချက်နေပြီကျွန်တော်ဒီမှာဆိုလို့ရှိရင် admin နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်တော့ရမယ်အတွက်ကျွန်တော်နာမည်ပဲကျွန်တော်ရေးပြီးထည့်တော့လိုက်ပါမယ်မျိုးမင်းဆန် okay ကျွန်တော်ဒီလိုထည့်ပြီးတော့ခဲ့ပြီဆိုတော့တစ်ချက်ပြန်အသေးစိတ်ဆွဲလိုက်ပါမယ်ပြီးပြီဆိုကျွန်တော်ဒီ sun ဆိုတော့ pollution ဒါ Facebook team review တဲ့ကျွန်တော်ပို့လိုက်ပြီးဒီမှာဆိုရင် routine လေးဖြစ်နေခဏလေးစောင့်ပါပါနော် okay ကျွန်တော် case မှာဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင် from submit successfully ဖြစ်တော့ခဲ့ပြီဒါကြောင့်ဖုန်းနဲ့ကျွန်တော်လုပ်ရဖြစ်ပါတယ် okay တချို့ video တွေနဲ့တူသွားခဲ့လို့ရှိရင်တော့တိခံပြီးကြည့်ပေးကြပါဘာလို့ဆိုကျွန်တော်ဒီ service လာ add ဆိုရင်သူတို့တွေအားလုံးက video recording လုပ်ပြီးတင်ပေးပါ live proof ဖြစ်အောင်လုပ်ပေးပါဆိုတော့သူတို့ကတောင်းဆိုတဲ့အတွက်ကျွန်တော်ဒီ service လုပ်တဲ့အတွက်ကျွန်တော် video လေးလုပ်ပြီးကျွန်တော်တင်ပေးတယ်ကျွန်တော် customer တွေအတွက်ပေါ့နော် okay ဒီ step ကျွန်တော်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ အောက်ကနေ lecture ထိုင်တော့ရမှာနော်ဒီ lecture ထိုင်တော့ကိစ္စကျွန်တော်နောက်မှပြောမယ်လောလောဆယ်ဒီ page quality awareness ဖြစ်တဲ့ဥစ္စာကျွန်တော်နောက်ထပ်တင်နေရကျွန်တော် affiliate တော့ပြီးတင်ရပါမယ်အဲ့ link ကိုကျွန်တော် direct ရေးတော့ပြပါမယ်okay ကျွန်တော် link တစ်ခုဖွင့်လိုက်ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုရင်ကျွန်တော်ဒီနားလေး access လေးကျွန်တော်တစ်ချက်နေရပါမယ်ဒီအချက်တစ်ချက်နေပြီဆိုကျွန်တော်ဒီဥစ္စာလေး page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာ page ကိုတစ်ချက်ရှာရမယ်ကျွန်တော် case မှာဆိုကျွန်တော်ဒီမှာ page ကိုတွေ့ပြီးတော့ကျွန်တော် page ကိုကျွန်တော်တစ်ချက်နေလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ affiliate တင်မဲ့စာသားကိုကျွန်တော်တခြားလေးရေးပြီးထည့်သွားမယ်အတွက်ကျွန်တော်အဲ့ဒီ affiliate တင်မဲ့စာသားကျွန်တော်တစ်ချက်သွားပြီး copy ကူးလိုက်ပါမယ်ကျွန်တော်ဒီမှာအားလုံးရေးပြီးထားတာဥစ္စာရှိရပါတော့ဒါကြောင့်ကျွန်တော်အခုနတင်လိုက်ဥစ္စာဖြစ်ပါတယ်ကျွန်တော်ဒီတစ်ခုကျွန်တော်တစ်ချက်ယူပြီးသွားရပါမယ် okay ဒီတစ်ချက်ယူသွားမယ်ဆိုကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် edit လုပ်ပြီးသွားမယ်အတွက်ကျွန်တော်သူရဲ့ link ကိုကျွန်တော်တစ်ချက်သွားလိုက်ပါမယ် okay ပါဒီ page ဆိုဒီ page မှာဆိုတော့ကျွန်တော်ဒီ page ရဲ့ link ကိုတစ်ချက် copy ကူးရပါမယ်ပြီးပြီဆိုရင်ကျွန်တော်ပြန်အခုနတစ်ချက်ပြန်လာပြီးမှကျွန်တော်ဒီဥစ္စာတစ်ချက်ပြန်ရှာလိုက်ပါမယ် okay ကျွန်တော်ဒီစာလေးပါနော် this was the first and original content okay ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် edit လုပ်ပြီးသွားရပါမယ်အဲ့တော့ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက်ဖြတ်လိုက်မယ်ဖြတ်ပြီးဆိုရင်အခုန copy ကူးလာတဲ့ link ကိုပြန် paste လုပ်မယ်ကျွန်တော်ဒီစာချက်အားလုံးရေးထားပြီးသားအဆင့်သင့်ဖြစ်တဲ့အတွက်ကျွန်တော်အားလုံးအလွယ်တကူဖြစ်တာပါနော် okay ကျွန်တော်ဒီမှာ link ဘာနဲ့အားလုံးထည့်ပြီးတော့ခဲ့ပြီးဆိုကျွန်တော်ဒီ user တစ်ချက်ပြန် copy ကူးလိုက်ပါမယ်okay ကျွန်တော် SR copy ကူးပြီးဆိုရင်ကျွန်တော်ဒီအခုနကတော့ affiliate တင်မဲ့နေရာကျွန်တော်တစ်ချက်ပြန်သွားရပါမယ် okay လာပြီဆိုရင်ကျွန်တော်တို့ပြန်ဒီ user backup တစ်ချက်လုပ်မှာ option tab တစ်ချက်နေမယ်
ပြီးရင်ကျွန်တော်ဒီမှာပေါ့နော်ခုနကဖွင့်တဲ့အစတက်ပါပြီးတော့ရှင်ကျွန်တော်ဒီမှာ page လုပ်လိုက်ပါမယ် page လုပ်ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာဆိုလို့ရှိရင် add ကျွန်တော်ဒီအခုနကတော့ page quality အဝိုင်းဖြစ်တဲ့ဥစ္စာကျွန်တော်တစ်ချက်ထည့်ရပါမယ်ထည့်လို့ပြီးတော့ခဲ့ပြီကျွန်တော်ဒီဥစ္စာပြန်မှကျွန်တော် submit ဆိုပြီးပို့လိုက်ပါမယ်ဒီလိုပို့လို့ပြီးတော့ခဲ့ပြီကျွန်တော်ဒီဥစ္စာလေး Facebook team review တဲ့ 100% ရောက်တော့ခဲ့ပါပြီ okay ဒီ step အားလုံးပြီးတော့ခဲ့ပြီဆိုကျွန်တော်ဒီနေ့မှာနည်းနည်းလေးကျွန်တော်စကားပြောပြတော့ပါမယ်ကျွန်တော်ဒီ page owner တင်ထား content တော့အခြား page content တွေ TikTok က content တွေ download ဆိုပြီးတင်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီး copyright ထိတဲ့ဥစ္စာနဲ့ပတ်သက်ကျွန်တော်အားလုံးဖြတ်ပြီးပြီ issue နဲ့ထိတဲ့ဥစ္စာနဲ့ပတ်သက်ပြီးဒီ page မှာရှိတဲ့ content တွေအားလုံးဖြတ်ပြီးကျွန်တော် affiliate တင်ပြီးဖြစ်ပါတယ်ဒီဥစ္စာကျွန်တော်သူ edit လုပ်ပြီးတင်တဲ့ဥစ္စာတချို့ဥစ္စာရတဲ့အတွက်ကျွန်တော်တချို့ video ကျွန်တော်ထားခဲ့ပြလိုက်တော့ပေါ့နော်ကျွန်တော်ဒီ video edit လုပ်တဲ့ခါမှာသူရဲ့ page မှာများသောအားဖြင့်နောက်ခံတခြင်းနဲ့ copyright ထိတဲ့အတွက်ကျွန်တော် video edit လုပ်တဲ့ခါမှာကျွန်တော်ဒီ Facebook team နဲ့ပေးထားတဲ့ no copy song ကိုကျွန်တော် use လုပ်ပြီးတော်လိုက်ရတယ်အဲ့တခြင်းကျတော့ကျွန်တော်ဘယ်ကနေတော်ရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ပြပေးပါမယ်အတွက်ကျွန်တော်ဒီ Kida Studio ကျွန်တော်တစ်ချက်နေပြီးတော်လို့ရှိရင်ကျွန်တော်တို့ဒီမှာ tab အတစ်ခုဖွင့်ပါနော် Kida Studio နေပြီးတော်လို့ရှိရင်ကျွန်တော်ဒီပုံစံလေးပေါ်လာမှာပေါ့နော်ကျွန်တော်တို့ခဏဆောင်မယ် routine ဖြစ်နေပါနော်Okay ကျွန်တော် Kida Studio နေလို့ရှိရင်ကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာပြီဆိုကျွန်တော်ဒီဖက်ဘေးမှာဆိုရင်ပထမအနေနဲ့တော့ home ပေါ်လာ home ပေါ်လာနည်းနည်းအောက်ဆင်းလာမှာကျွန်တော်ဒီဥစ္စာပါနော်ကျွန်တော်ဒီမှာတစ်ချက်များလေးနဲ့ပြပြဘယ်ရောက်သွားလဲကျွန်တော်များOkay ကျွန်တော်ဒီပထမဆိုရင် home ပေါ်လာမယ် home ပေါ်လာခဲ့ပြီဆိုကျွန်တော်ဒီအောက်လေးလာမယ်ကျွန်တော်ဒီမှာဒီ creative tool လို့ကျွန်တော်တစ်ချက်နေဒီ live test နဲ့ sound question ဆိုပြီးပေါ်မယ်ကျွန်တော်ဒီ sound question တစ်ချက်နေလို့ရှိရင်တော့ကျွန်တော်တို့မှာဒီပုံစံအတိုင်းလေးပေါ်လာမှာနော်ကျွန်တော်ဒီအောက်မှာဆိုတချင်းအများကြီးရှိကျွန်တော်ထောင်ပေါင်းသိန်းနဲ့ရှိပြီးရှိတယ်ကျွန်တော်ဒီတချင်းတွေကိုကျွန်တော်စိတ်ကြိုက် download ဆွဲပြီးမှကျွန်တော်တို့ရဲ့ video နောက်ခံမှာထည့်ပြီးမှတောင်းမယ်ဆိုလို့ရှိရင်တော့ copyright 100% လုကင်းပါတယ်ကျွန်တော်အဲ့ဒီ video edit လုပ်လို့နေကျွန်တော်အသေးစိတ်လုပ်ပြီးကျွန်တော်တင်ထားပြီးတော့ဥစ္စာရှိတယ်ကျွန်တော်ကိုယ်တိုင်ကလည်း entertainment video ကိုယ်ပိုင် video မလုပ်ဘဲနဲ့အခြား picture video download ဆွဲပြီးမှတင်ပြီးတော့ဆို3နှစ်ကျော်ရှိပြီအခုချိန်ဒီဘာ issue မှလည်းမလာပါကျွန်တော်လည်းဒီ entertainment video တင်ပြီးမှအပြင် website ကကြော်ညာရည်နဲ့ကျွန်တော်လည်း patient ရှာပါတယ်အဲ့ဒီဥစ္စာလို့အခုဆို3နှစ်ကျော်ပြီအခုမှဘာမှမဖြစ်ဘူး page quality အားလုံးအဆင်အရှိတယ်အဲ့ဒီကျွန်တော်ရဲ့ဒီ video editing လုပ်ပုံလုပ်နေပတ်သက်ပြီးအမှကျွန်တော်တင်ထားပြီးတော့ရှိတယ်ကျွန်တော်ရဲ့ page တွေကျွန်တော်တွဲရလုပ်ပြီးမှ live group အနေနဲ့ကျွန်တော်ပြပြထားအဲ့ဥစ္စာတစ်ချက်တော့ရှင်းနေပါတယ်တချို့ကျော်ရှိရဒီနေရာတော့ကျွန်တော်ရောက်လာဖို့တက်ပြီး diamond ဒီ song တွေကျွန်တော်ဘယ်လိုမျိုး download ဆွဲရမလဲသူတို့ပြောတဲ့လူရှိရပါတော့တချို့ရောက်လဲဒီ phone နဲ့ပတ်သက်ကျွမ်းကျင်တဲ့ဥစ္စာရှိရတချို့ရောက်တဲ့ phone နဲ့ပတ်သက်ပြီးနည်းနည်းလေးဟိုတာဖြစ်တဲ့ဥစ္စာရှိရတကျွန်တော်ဒီမှာပေါ့နော်ဒီဘက်ဘေးမှာကျွန်တော်ဒီများလေးရှိရမလို့ဒီ outside တဲ့များလေးရှိဒီ outside တဲ့များလေးတစ်ချက်နေလို့ရှိရင်ကျွန်တော် automatic download ဆွဲပြီးတော့မယ်အဲ့လို download ဆွဲပြီးတော့လို့ရှိရင်ကျွန်တော်ဒီ Kang Master နဲ့လည်းကျွန်တော် video editing လုပ်လို့ရတယ်ပြီးလို့ရှိရင်ဒီ cat လာပါလေအဲ့ခေါင်းနဲ့လည်း video editing လုပ်ပြီးတော့လို့ရတယ်ကျွန်တော်တို့ video editing လုပ်တဲ့ခါမှာအနည်းဆုံး3မိနစ်အထက်က video editing လုပ်ပြီးတော့အဆင်ပြေတယ်ပေါ့နော်ပြီးအပြင်ကြော်ညာလည်းကျွန်တော်ကြားထဲမှာညက်ကလုပ်ပြီးမှထည့်တော့အဆင်ပြေတယ်ပေါ့နော်တချို့တော့10မိနစ်လောက်လေးဆိုရင်တိတ်အဆင်မပြေပေါ့ဒါပေမဲ့အခု update နောက်ပိုင်းမှာတော့ဒီ extreme editing နဲ့ business ရှာပြီးတော့လို့ဆိုလို့ရှိရင်တော့ဒီ second 60 video လေးသူက moderation ပေးပါတယ် second 60မှာတော့ကြော်ညာတစ်ခေါက်ဝင်တယ်3မိနစ်ဥစ္စာဆိုရင်အစမှာတစ်ခေါက်ဝင်တယ်အလယ်မှာတစ်ခေါက်ဝင်တယ်ဒါမှမဟုတ်နောက်ဆုံးတစ်ခေါက်ဝင်တယ်ပေါ့ extreme editing နဲ့ပို့ပြီးကောင်းတယ်ပေါ့နော်ကျွန်တော်ပြောတဲ့အတိုင်း video edit လုပ်ပြီးတော့မယ်ဆိုလို့ရှိရင်နိုင်ငံခြား admin ထည့်ပြီးကျွန်တော်တို့ extreme editing နဲ့ business အများရှာတော့ရတယ်ဒါမှမဟုတ် entertainment video နဲ့အပြင်ကြော်ညာနေတဲ့ business အများရှာတော့ရတယ် entertainment video လုပ်ပြီးမှဒီကျွန်တော်မှာ service edit လို့ကျွန်တော်လေးလာတဲ့ခါမှာတလားကို320နဲ့330တိကိုရှာနေလူတွေအများကြီးရှိတယ်။ Okay ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်။လူကြီးမင်းအချင်းကျွန်တော်အများကြီးယူမိတဲ့ထင်တယ်။တကယ်လို့လူကြီးမင်းတို့မှာ issue တစ်ခုဖြစ်တဲ့ကြုံတွေ့ခဲ့ရဆိုရင်အပေါ်မှာကျွန်တော်ရဲ့ Viber phone number ရှိအဲ့ Viber phone နဲ့ distinct contact လုပ်ပြီးကျွန်တော်မြင်မှုနိုင်ပါတယ် page quality အနည်းငယ်ဖြစ်တဲ့အဝါဖြစ်တဲ့ error တစ်ခုဖြစ်တာဒါမှမဟုတ်ဒီ ADS နဲ့ပတ်သက်ပြီး error တစ်ခုတက်တဲ့ဆိုရင်ကျွန်တော်ကိုမြင်လို့ရပါတယ်။အားလုံးကျွန်တော်ကျေးဇူးတင်ပါတယ်။